แกทีนี้ပြောมากาเสียรู้พีระมิดจอง P Y R A M I D S พีระมิดพีระมิดကိုเสียรู้ตมัยนี่มาแลตื่นเกิดผู้บาระอีจิมาဆိုရင်ဒါတကယ်မှพีระมิดကြီးတယ်เนาะဒီစောက်ထားတာကိုသားတို့သမီးတို့ตมัยมาตื่นเกิดရတယ်အဲ့တော့พีระมิดရဲ့သဘောစီသူကသူရဲ့မျက်နှာပြင်ပေါ့ထောင်နေတဲ့မျက်နှာပြင်တွေဒီတတိကံရှိတယ်ဒီပုံမှာဆိုလဲလို့ပဲဘေးဘက်ကအပေါ်ကိုထောင်နေတဲ့မျက်နှာပြင်များအားလုံးဒီတတိကံပုံတံဒီရှိနေကြတယ်အဲ့ဒါပြီးရင်ပဲအောက်ဘက်ကတော့ square ဖြစ်ဖြစ် triangle ဖြစ်ဖြစ်hexagon ဖြစ်ဖြစ် pentagon ဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့เนาะထောင်နေတဲ့ဒီလိုမျက်နှာပြင်တွေကဘာနေထားရှိနေလဲဆိုတော့တတိကံနေထားရှိနေတဲ့ဟာမျိုးကိုပိရမစ်လို့เนาะပြောကြတယ်မနေ့ကသင်ခဲ့တာ prison prison ကကြတော့ဘယ်လိုပဲဖြစ်ဖြစ်တဲ့မှတ်နေတဲ့မျက်နှာပြင်များသည်လုံးဝ dormant structure ပုံတွေဖြစ်ကြတယ်ဒါလေးမတူတဲ့အချက်လေးသွားတွေ့ဒီလိုမျိုးထောင်းနေတဲ့တက်မှတ်နေတဲ့မျက်နှာပြင်များသည့် prison မှာကြတော့ dormant structure နေထားရှိကြတယ်လေ triangular ပဲဖြစ်ဖြစ် pentagonal ပဲဖြစ်ဖြစ်မျက်နှာပြင်နေရတာ pentagon ပြင်စကံ shape ရှိပြီးအဲဒီမျက်နှာပြင်နှစ်ခုကိုဆက်ထားတဲ့မျက်နှာပြင်တွေက dormant structure နေဖြစ်တယ်ဒီ pyramid ကြတော့ဒီမျက်နှာပြင်တွေကပါဖြစ်နေလဲဆို triangle တတိကံပုံစံဖြစ်လို့ပိရမစ်လို့ခေါ်တာအောက်ဘက်ကအခြေတည်တဲ့ဟာဒီ square ဖြစ်မယ်ဆိုရင်အခုပြောတာလိုပဲ square pyramid ပေါ့နော်အဲ့တော့ဒီ square pyramid လေးရဲ့ဘာတွေကိုလေ့လာကြည့်မှလဲဆိုတော့ face ထုံးစံအတိုင်းပဲမျက်နှာ h အနာ buttocks အစွန်းမှတ်ဒါလေးတွေကိုလေ့လာကြည့်အဲ့တော့ square pyramid ဆိုတော့သူ့ရဲ့အောက်ခြေအောက်ခြေဒီလုံးဝ၄တောင်ပုံတံရှိပါလေအဲ့ဒီ၄တောင်ပုံတံဘောကိုမအပေါ်ထိတ်တစ်ဖက်ကနေပြီးတော့အနားရည်စီတို့တတိကံပုံစံဒုတက်ထားလိုက်တဲ့သဘောပေါ့နော်အဲ့ဒါကြောင့်မို့ square pyramidအဲ့တော့မျက်နာကိုရေးကြည့်အောင်တို့မျက်နာရေးကြည့်မယ်ဆိုတော့အရင်တည်းကထုံးစံအတိုင်းပဲဒီထိတ်မှတ်တမတ်ကိုအနားရည်စီကနေတတိကံပုံစံလာရတဲ့မျက်နာဒီမှာတစ်ဖက်နှစ်ဖက်သုံးဖက်နောက်ဟိုးဖက်မမြင်ရတဲ့တစ်ဖက်ကလာတာရှိသေးတယ်၄ခုနောက်အောက်ဖက်ကအခြေ square မျက်နှာပြင်ကြီးတစ်ခုအားလုံးပေါင်း၅ခုအောက်ဘက်မှာဒီလိုမျိုး square မျက်နှာပြင်တစ်ခုရှိတယ်အဲ့တော့အပေါ်ဘက်နေရာတွေစီတို့သွားနေတဲ့ဟာတွေကဒါမို့ပေါ့နော်ဒါကတစ်မျက်နှာဟိုဘက်ကဟာကလည်းတစ်မျက်နှာနှစ်မျက်နှာဒီဘက်ကတစ်ခုကသုံးမျက်နှာဒီဘက်တစ်ချမ်းက၄မျက်နှာအောက်ဘက်မျက်နှာပြင်ကြီးကတမျက်နာအားလုံးပေါင်း၅မျက်နာ square ဆိုတော့နားတွေကနေထိတ်ဆွတ်မှတ်ကိုတက်လာတဲ့မျက်နာ၄ခုရှိတယ်လို့ဒါခေါင်းနဲ့ထည့်တာ opposite square မျက်နှာပြင်နဲ့ဆိုအားလုံးပေါင်း၅ခုကဲ now h h နားတွေသူလည်းအဲ့လိုပဲပေါ့ square ဆိုတော့အောက်ဘက်မှာနာဘဏနာရှိမလို့လေးနာရှိတဲ့စတူရအဲ့တော့အဲ့ရနေပြီးတော့နာလေးနာနေပြီးတော့ဒီထိတ်ဆွမ်းမှတ်စီကိုတက်လာတဲ့နာတွေတမျက်နာကနာနှစ်ခုစီရှိမယ်ဒီဘက်တမျက်နာမှာเนาะနောက်ထပ်တစ်ခုပေါ့เนาะအားလုံးပေါင်းနောက်ထပ်နာတစ်ခုနှစ်ခု3ခု4ခုအားလုံးပေါင်း4ခုရှိမယ်ဒီနားတွေပဲအဲ့တော့အားလုံးပေါင်း opposite square အတွက်4နာ
अबो भाडेस ठेसम सी गो औफगा भाडेस डेरिया ने स्वेरे अना गा लेना आलोमाउ शिनना तियना लेना अबो भाडेस अबो भाडेस यो स्वेरा रे ना नना दोना लेना रालो माउ शिन्ना ओबी नौरका भाडेस टे ठप ब्योबाउ मे भाडेस का रो औफे लेरों ईगा टाउ लेरों टाउ ज्वन लेगु सिमा पो लेगु अबोआ दी छ्वन ले या बारो तखु आलो माउ नागु सिरे भाडेस लोया नागु कदलो ब्याइने बौजान ले दाइ स्वेजी म्यामावी दी म्यान ब्यें औ म्यान ब्यें गा लेगु अबो मा तखु सिरे एई तखु सी दो म्यें ने स्वे जारे आलो माउ नागु पो नो भाडेस कैदा पिरामिड को लेला जी लाइ दा बा कै ना ओपा मा जी लाय आ ट्रायंगुलर पिरामिड सुरो औछे गा बा सी मले सुरो त्रिगण बोंसान सी मे रो औछे गा त्रिगण बोंसान गा तम्यना भे गा बलो बे फिप फि एरी औचे नादारे तम्यना सी टेला मा गा तों गु आलो मौ म्यना ले गु एच नाज्वें नाज्वें आले एलो बावे दी औचे गा अना तों ना सी दे अबो गा म्यना भिन तों गु गा ने तों ना टेला मे सोरो एच का ले 6 गु भाडेस थैस्वें औचे मागा त्रिगण बोंसान गा ठैस्वं मत 3 खु सी दे अबो गा स्वं मत 2 खु ने सोरो आलों पाउ भाडेस का 4 खु हेलो बे दि बै मा ले ट्वे जी लाई पंडागोन ने सोरो औ गा 9 ना सी मा पो पिन सगान 9 ना एई 9 ना ले म्यान ने पिन एरी ना 9 ना गा ने दामो म्यान ने पिन बाओ 9 खु टेट ला मे औ फेक गा पिन सगान ट म्यान ना ने सो आ लो मौ म्यान ना 6 खु सी मे अना ले हेलो ट्वेट लो या बा रे दलो म्यान ना 9 खु अट्वेट अना गा बनना रो सो रो 9 ना औ छे म्यान ने पिन अट्वेट अना गा 9 ना सो रो 10 ना भाडेस का ले अलो बावे औचे पिन सगान पंडागोन गा 9 टा अपो ठे स्वं मत तखु ने सो रो 6 खु भाडेस का अरो अखु दी पंडागोन ठी लेला जी यारा फेस का ले 9 खु भाडेस का ले 9 खु दी मा ले लो बे फेस 4 खु भाडेस 4 खु दी मा ले लो बे फेस 6 खु भाडेस 6 खु फेस ने भाडेस ने पिरामिड मा तो टू नेरा को लेला लो या बारे अरो डाले लो बे हेजगोन 6 ना सी मा पो तू आने तू ले सनसा जी लाई हेप्टागोन ने ऑक्टागोन ने डाले रे फेफे जिन को आ को जी पी रो सनसा जी बा एनियागोन ने डेका हैंड डेका टू डेका डालो मा 12 खु टी 12 खु मा अना 12 ना सी रो म्यान ने पिन गा अना 12 ना सी रो दलो म्यो अना ले रे गा 12 ना सी रो म्यान ने पिन आ 12 खु औ भक गा म्यान ने पिन तखु ने सो 13
အေးကလည်းအလိုပဲအောက်ဘက်ကစနစ်အောက်ဘက်အနာကဒီအောက်ဘက်အနာတွေကစနှစ်ခုအပေါ်ဆွဲထားတဲ့အနာစနစ်နာနေဆွဲထားတဲ့အာတွေကလည်းစနှစ်ခုဆိုတော့အလုံးပေါင်း23ခုဘတ်ဒက်စ်ကတော့13ခုတူတယ်ဆိုတော့ကဲတော့ပုံစံဒီထုတ်ထားပါတယ်ဒီပုံစံဒီဟာအဓိကကြပါတယ် အဲ့တော့ဘတ်ဒက်စ်ပဲဖြစ်စေဖေ့စ်ဖြစ်စေတင့်နှုတ်လိုက်လို့ရပါတယ်တင့်နှုတ်ပြီးတော့နှဲ့နဲ့မြောက်လိုက်ရင်အေ့စ်ဆိုတဲ့နာဇွင်ရပါတယ်ရုရှားဒိုကောက်ရေးကြည့်လိုက်လို့ရှိရင်ဘွီဘတ်ဒက်စ်နဲ့ဖေ့စ်နဲ့သွားပြီးတော့ညီတယ်ဘတ်ဒက်စ်တဲရပဲဖြစ်စေဖေ့စ်တဲရပဲဖြစ်စေတင့်နှုတ်လိုက်မယ်တင့်နှုတ်ပြီးနှဲ့နဲ့မြောက်ရင် ပါရလဲဆိုတော့အေ့စ်တို့ခေါ်တဲ့အစွန်းမှတ်အေ့စ်တို့ခေါ်တဲ့အနာတွေရပါတယ်အဲ့တော့ဒီမှာပဲကြည့်လိုက်လေ face က 13 ဆိုရင် bodies က 13နဲ့ကတင့်နှုတ်ရင်12ဘယ်လိုပဲဖြစ်မျက်နှာပြင်ကအောက်ခြေပါတော့တစ်ခုကတော့ပိုနေမှာအဲ့တော့13နဲ့ကတင့်နှုတ်ရင်12နဲ့နှဲ့နဲ့မြောက်လိုက်ရင် 24 လို့ခေါ်တဲ့ h ကိုမရဘူးလားရပါတယ် အဲ့တော့ဒီပုံစံဒီလေးကိုမှတ်ထားရင်တွက်ချက်မှုတွေမှာအသုံးဝင်ပါတယ်ဘတ်ဒက်စ်နဲ့ဖေ့စ်နဲ့တူတယ်ဘတ်ဒက်စ်တရားပဲဖြစ်စေဖေ့စ်တရားပဲဖြစ်စေ1 နှုတ်နောက်2နဲ့မြောက်လိုက်လို့ရှိရင်ဘာရတော့ h ကိုရပါတယ်ကဲဒါပိရမစ်တွေမှာเนาะအဲ့တော့ပိရမစ်နဲ့ပရင်စင်ကို9ရှင်ပြီးတော့ ဒါလေ့လာကြည့်ဖို့လိုပါတယ်။နောက်ပုံစံဒီကိုအလွတ်ချက်မှတ်ခြင်းမဟုတ်ဘဲနဲ့သဘောတရားလေးသိသွားပြီးတော့ရုပ်ပုံလေးကိုမြင်ပြီးတော့ပုံစံဒီကိုသုံးချတာအကောင်းဆုံးပါပဲ။နောက်လာမယ့်သင်ခန်းစာမှာတော့ပိရမစ်တွေဘာဒက်စ်ဘယ်လောက်ရှိလို့ဖေ့စ်ဘယ်နှခုရှိမယ် h ဘယ်နှခုရှိမယ်ဒီလိုမျိုးပုံစံလေးတွေနမူနာပုံစံလေးတွေဆရာတို့သင်ကြားပေးပါမယ်။အားလုံးကျမ်းမာချမ်းသာကြပါစေ။